不敢回杀阵吧，运动。咪咪，咪咪咪，咪花咪咪。给高马的奥拜，完热吧，完热吧呀。给 ，Friday 罗罗。咱们稍稍休息，啥也不要，然后玩来把片。我跟他亲戚过去给我切肉，怎么了？米片米。米瓜片米。我这跑完了，别再转，猪来把片，猪来把。给 Friday 罗，从稍稍安排上，咱们我这都慢慢压得吧，呀。给 Friday 稍微摆出来，来猪吧呀！给来猪，过节都不干嘞，休假了，喏，这里。给，从早上 Friday 咯，落叶路尼亚，新郎去了那边咯，从早上来往外，喏 Friday 咯，你别送出来的，别的个，不如咱打包呗，叫我们帮咱牛啊，别咯，好了，就说，那帮我拍照来，我拍照吧，然后打包呗，阿爸你看我们要包多少咯，好了说，那拍好的个，打包的呗，我弟弟看回来大哥，慢干的路只能面的别咯，手呢不要这么包咯。包来着喏，昂拜猪喇叭。包来着喏，过去拉猪吧。给，只剩三遍拉猪。米瓜米，高马的过节 one two 吧，过节多少时间米要得了三亚话，喏 one two 吧呀。高来着喏，二百 two one 嘛。给全所有那么五百个狗小宝都这么吧别，高吧的狗车，现在我说别干不了呢，大力百姓呢不吃吧，给我高吧喏，给狗车一个不干的，几串的喏，蛮的有没的。给老板爷保险摆桌了，别在这猪哦，别抓吧，一边猪哦吧。搞满了，老板。要了，你要留点嘛？你那些脸你买去了？你那个你那个女婿也说有人没留点？现在我没去了。包来的喏，过去。给。
ုင်လေးစားပြီးပိုက်ထောက်ပြီးကလုံးပေါဝါဖြစ်တဲ့အတွက်3 2ဖြစ်သွားပါပြီဗျအော်မနော2 3ပါကောင်းပါနော်ခဲကိုချိန်တော့ဆယ်ကျူးပြီးတော့ဓမ္မတက်သွားပါပြီ3 over ဗျ3 overโค3ပါဗျတော့မနော်အောင်ပိုင်3 4ကဲဂျွန်ဆိုလို3မှတ်ကိုချိတ်တို့4မှတ်ပါနော်ပွဲရတော့ပါစားအောင်ခံဖြစ်တယ်လေဒီပွဲလေးနည်းနည်းလေးလာတယ်ဗျာနော်ကဲမီလာဖြစ်တဲ့အတွက်မီးဆက်လေးလဲနားလိုက်ပြီဗျာနော်အဲ့အတွက်ကြောင့်အေးစစ်စစ်ငင်ငင်လေးကြည့်ရတော့မယ်နော်မီးဆက်တန်လေးလည်းမရှိတော့ပါဘူးကဲဂျွန်စောတို့3မှတ်ကျွန်တော်တို့ကိုချိတ်တို့4မှတ်ပါဗျာနော်မိဝါမီမိပြန်မိကောင်းလိုက်တယ်နော်ကိုဂျိတ်ဖိုး3ပါ3 4ပါနော်ကဲဖရိုက်ဒေးတို့3မှတ်ကိုဂျိတ်တို့4မှတ်ပါဗျာနော်ကောင်းလိုက်တာเนาะကိုချိတ်4 3 4 3ပါဟောင်းပါเนาะ3 4ပါဗျ3ပါကိုကျွန်တော်မနေ့ကတောင်းပြန်ပါဘူးစေကပြပြမယ်လက်ကလေးစေကပြပါ3 4ပါဗျတဲမှတ်ပါဗျကောင်းလိုက်တာเนาะကိုချိတ်4 3ပါကောင်းလိုက်တာเนาะ3 4ပါသမီးတွေခိုင်းမယ်လို့ခိုင်းပါခိုင်းပါခိုင်းပါ4 ဘီဘီကဲဂျော့စောအပိုင်ပုတ်တဲ့နေရာမှာတော့ပိုက်တိုးတယ်ဗျာเนาะ4 3ပါဗျာကောင်းလိုက်တာเนาะ5 3ပါဗျာเนาะကိုချိတ်တို့တမတ်ထက်တက်ပါပြီ5 3
ကောင်းပါเนาะ35ပါဗျအောင်ပိုင်းရဲ့ဖွားတွေလည်းကောင်းတယ်ဗျเนาะ35ကောင်းလိုက်တာเนาะကိုဂျိတ် 53 ကျွန်တော်ပြောရသလိုပဲပါစာအောက်ခံမှာကျတော့ကို6ပေါက်တော့လွတ်လွတ်လပ်လပ်ထောင်နိုင်ပြီးတော့ကိုဂျိတ်ကလည်းလွတ်လွတ်လပ်လပ်ကန်နိုင်တယ်ဗျเนาะကောင်းလိုက်တာเนาะအောင်ပိုင်း 35เออ Friday တို့3မှတ်ကိုဂျိတ်တို့5မှတ်ပါဗျကဲ Friday ရဲ့ Sabe Fight တို့ရယ်နော် Fight 3ကျွန်တော်တလူရတာရယ်နော်ဟုတ်ကဲ့ဟုတ်ကဲ့အမဟုတ်မဆော်ရက်စာပို့တာကိုဖုံးမကန်လို့ကျွန်တော်ဟုတ်ကဲ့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 ကိုကဲ fight 3ပါကိုဂျိတ်တို့5မှတ်ဂျွန်စောတို့3မှတ်ပါနော်ကောင်းလိုက်တာနော်စက်ပေါက်အောင်ပိုင်း35ကျွန်စောရဲ့ရာဘူးပါနေရာတော့ဒီဘက်ကိုပြောင်းထားပြန်ပြီเนาะသူတို့ရဲ့လူနေရာယူပုံလေးရာတော့မိကဲစင်ထွက်တယ်ဗျာเนาะကျွန်စော53ပါ Friday service ထိုးရဲ့အချိန်ကျတော့ကျွန်စောဒီဘက်ကတ်တယ်เนาะကိုဘက်က service ထိုးရဲ့အချိန်ကျွန်စောအလဲဝင်တယ်เนาะဒါသူတို့ရဲ့လူနေရာအထားတူလေเนาะမိမိကဲစင်ထွက်တယ်နော်ကို6ပေါက်35ကဲ Friday တို့3မှတ်ဂျီစိန်တို့5မှတ်ပါဗျပေါင်းလိုက်တာနော်ကိုဂျိတ်ကလည်းပါစာအောက်ခံမှာတော့တကယ်ကိုရေကြီးရဲ့ရေထွက်အောင်ပဲကံမလားမသိဘူးဗျာနော်တကယ်ကိုကံချင်းနေတကယ်ကိုကောင်းမှုမနေဗျာနော်ဒါကျွန်တော်တို့ကမြေပြင်မှာဓာတ်ရိုက်ချစ်ချူနေရမလို့ပြောရတာပါနော်ကောင်းလိုက်တာနော်အောင်ပိုင်းဆောက်ပေခွဲကိုပါခြင်းတို့လိုက်ပြီးတော့ထိတာတကယ်ကောင်းမှာပါနော်အောင်ပိုင်းဆက်ပကောင်းလိုက်တာနော်ကိုချိတ်တကယ်ဗျံကန်ချင်းရစီးနေရပါနော်ကိုချိတ်ရဲ့ကန်ချင်းတွေကတော့ဆောက်ပေခွဲလဲပျောက်တယ်ဗျာနော်ကောင်းလိုက်တာနော်အောင်ပိုင်ကဲကျွန်တော်ပေလီကိုဘိုင်းကိုကြည့်ရှုကြပြီးရှယ်ပေးကြတဲ့ဝါသနာရှိမျိုးတွေတကယ်ကျေးဇူးတင်ပါတယ်နော်ဒီပေးရလဲတစ်လေးမှုလို့ပါနော်ကောင်းလိုက်တာနော်ကိုချိတ်ကြီး fight 3ပါကဲကိုချိတ်တို့ငါမဲ့ Friday တို့သုံးမှတ်ပါဗျာနော် fight 3ကဲဆက်ပါအောင်ပိုင်းရဲ့ပုံရှင်ရတော့ကောင်းမှာမနော် 35 35ပါမိဝါပြီကောင်းပါလေအောင်ပိုင်း45ပါ45ပါ45ပါ54ပါ54ပါဗျာကျွန်တော်ကြိတ်ရှိတယ်ဟေး
4 5ပါကဲဂျွန်ဆိုးတို့၄မှတ်ကို6ပါတို့ရီစိန်တို့5မှတ်ပါဗျာနော်၄မှတ်5မှတ်ပါဗျာပွဲရတော့ရည်သလိုအမှတ်ကလည်းမကွာဘူးဗျာမင်းကကဲ Friday ဓမီကိုမတော်တဆမှန်သွားတယ်ကနော်တော့တက်ခဲသူကတက်ခဲလောက်ပဲရှိရလားတက်ခဲတက်ခဲမတော်တဆမှန်ဟောနော် Friday ဟုတ်ပါဘူးဟောတော့လောက်ရမှာဟမ်ကဲကိုချိတ်တို့9မှတ်ဂျွန်ဆောတို့6မှတ်ပါနော်9မှတ်6မှတ်ပါနော်ပွဲရတော့နည်းနည်းလေးကြာနိုင်တယ်နော်တို့ပဲလေစာပေတွေပောက်ခဲ့ရင်တော့ပွဲကမြန်ကောင်းမြန်နိုင်တယ်နော်စာပေရိုးရိုးပါပါဆိုတော့ဒါပောက်เสียလာလို့ဝါဒနာရှင်တွေကမေးကောင်းမေးနိုင်ဒါပေမဲ့တခါလေကြလဲအဲ့လိုစာပေလေးရပဲပောက်ချသွားတာများတယ်ဗျကဲပြောရင်ဆိုရင်ရည်စိတ်စာပေပိုက်တိုးရနော်4 5ဝင်ဒီဝင်ဒီကဲဂျွန်စောစာပေပြောင်းထိုးမယ်နော်ကျွန်တော်တို့ပါဝါထိုးတော့သူဂွင်ပါဝါထိုးပြီဗျပေါင်းလိုက်တာเนาะကိုဂျိတ် 5-4 ပါကဲကိုဂျိတ်တို့ကတော့တမတ်တက်သွားရေနော်စစ်ဖိုးပါဗျဒီစိန်စားပြီးဝေးရေနော်4 6ပါအဲ့ဒီလုံးမောင်းရေအမတ်ကဗျာပေါင်းလိုက်ကြဗျာနော်ကိုဂျိတ်4 6စစ်ဖိုးကိုကျိတို့6မှတ်ဒီဘက်က Friday တို့6မှတ်ပါဗျမိဝါဗျမိကဲကိုကျိရဲ့ကန်ကြီးရောပိုက်ချိုးတယ်ဗျနော်တကယ်ကို Friday ရဲ့ထောင်စင်းရဲ့လည်းဒီလောကနည်းနည်းလေးကြံသွားတယ်ဗျနော်အောင်ပိုင်ဘလို့မှပုတ်လို့မရလိုက်ဘူးပိုက်ကလည်းရှောက်ပေခွေးမှုလို့နော်ပိုက်ညစ်မှာတော့နည်းနည်းလေးထောင်လာကြံမလွယ်ဘူးပြနော်ဟိုဘက်ကဆယ်မိဖို့များတယ်ဗျပိုက်ညစ်မှာတော့ထောင်ချင်းတွေအရန်ကိုစကားပြောပါတယ်နော်ကဲ4 6ပါနော်ဂျွန်ဆောတော့၄မှတ်ကိုချိတ်တို့6မှတ်ပါဗျကျွန်တော်ရဲ့ YouTube Channel link လေးလည်းဒီမှာပင် comment ထောက်ပေးရပါနော်အဲchannel link လို့လဲ subscriber လေးလောက်ထားပေးကြပါဦးမယ်เนาะကျွန်တော်ရဲ့ page လေးကလည်းနောက်ပိုင်းအဲ YouTube link လေးကလည်းနောက်ပိုင်းဗီဒီယိုတွေတင်မဲ့ like တွေနှိပ်မယ်เนาะ hello okay အဲ့လိုက်ချက်ပါ okay 5 6ပါဗျာเนาะ9မှတ်6မှတ်ဂျွန်ဆောတို့9မှတ်ကိုချိတ်တို့6မှတ်ဟုတ်တယ်ကိုကျေးဇူးတင်ရှိတယ်တပတ်ကတော့ကျော်စောပတ်ကမျိုးမေးကြည့်ဟမ်ဟမ်ဆက်ကြည့်ပါကိုကျေးဟိုကဥတော်ရဟောအောက်ကြီးနော်ဟုတ်တယ်ဟုတ်တယ်နှစ်လီဒီမှာရပြီရပြီဥစ္စာနော်ဒီမှာဒီမှာလို့ရှိရပြီနော်ဟုတ်ကဲ့ဟုတ်ကဲ့ဥစ္စာရဲ့ဂျွန်ဆောဘက်ကနှစ်လီရပြီဥစ္စာရဲ့ချောင်းတသိန်း600000မှာချောင်းမှာဟုတ်ပြီဟုတ်ပြီရပြီနော်ဟုတ်ကဲ့ပါကဲဂျွန်ဆောတို့စပစ်မိဝါဘီအေးအေးရှိတော့ကွာဟာဒီရ
မိပြမိကောင်းကောင်းပါလေဗျာတော့တကယ်ကိုအောင်ပိုင်းတို့စူးစားပန်းစားရှင်းကိုလိုက်ပြီးတော့ဆယ်ပြီးပန်းဖို့မယ်လေရှင်းလုံးကပိုက်မကျော်လိုက်ဘူးပဲနော်เออลูกก้องไล่ตะเนาะออนไปงาแม่ขนแม่บ่เนาะฟรายเดย์โดงาแม่กูเจ๊ดโดขนแม่บ่เปียကောင်းလိုက်တာเนาะကိုဂျိတ်7 5ပါ7 5ပါကွဲလဲကောင်းလို့အပြင်မှာမိုးတွေကလည်းကောင်းနေပြန်เนาะ7 5ကဲရှင်စိန်တို့စားပစ်7 5မိဝါပြီမိပြန်ပြီကောင်းပါတယ်အောင်ပိုင်တကယ်ကိုဂျော်စောရဲ့ရှီခွင်ထောင်ချင်းတကယ်ကိုအောင်ပိုင်အကြိုက်ဖြစ်သွားတယ်ဗျာနော်တက်ပြီးထင်လိုက်တာနော် A final site ချိန်ပြီးထင်လိုက်ပြီးမဲ့လဲဂျွန်စောတို့ရဲ့ဖာထိန်မှုကတစ်ဆင့်အမတ်ကိုဟန်တားထားလိုက်တယ်ဗျာနော် 5-7 ပါဗျာနော်ကဲအမတ်တွေကတော့မကွာသေးပါဘူးဗျာနော် 5-7 တကောလုံးအိုင်းနဲ့ခံနေရနော်7-5 ပါဗျ7-5ပါကောင်းလိုက်တာเนาะအောင်ပိုင်း5-7ပါကဲအောင်ပိုင်းတို့ငါးမတ်ကိုဂျိတ်တို့ခုနှစ်မတ်ပါဗျဒီပွဲစဉ်ကတော့အဖိုင်နိုင်ပွဲစဉ်မှာတော့ကျော်စောတို့တပွဲနိုင်ရရှိထားရပြန်နော်ဒီပွဲစဉ်ကတော့ပါစာအောက်ခံပွဲဗျပိုက်လျှောက်ပွေပွဲကောင်းလိုက်တာနော်ကိုဂျိတ်အညိုးတင်းနေတဲ့ကံတရားအောင်းပေးရအောင်မိုက်စီပါ7 5ပါကဲ Friday ရဲ့ထောင်ချင်းမာလာတစ်စေကိုဂျိတ်တို့တမတ်တက်ပါပါပြီဗျာနော် A5 နဲ့ site change လာပါပြီနော်တကယ်ကိုဒီပွဲစဉ်ကတော့ပါစာအောက်ခံပွဲဖြစ်တာနဲ့အညီကိုဂျိတ်တို့ရီစိန်တို့ရဲ့ပံ့ပိုးမှုတွေရတယ်တကယ်ကိုကောင်းမွန်နေပြီကိုဂျိတ်ရဲ့လွတ်လွတ်လပ်လပ်ကံရတဲ့အပေါ်မှာလဲတကယ်ကိုပါစာအောက်ခံတဲ့သူတို့အနိုင်ရရှိစေဖို့အခွင့်အလမ်းကောင်းတွေတော့ရနေတာတွေ့ရတယ်နော်မိရမိကဲစင်ထွက်တယ်နော်ကို6ပေါက်ဒီလုံးတော့မိထားခဲ့မယ်ဆိုရင်တော့တမတ်ယူနိုင်ခဲ့မှာဗျာနော်ဒါပေမဲ့လည်းစင်ထွက်သွားတယ်ဗျာနော် 5-8 Friday တို့ငါးမတ်ဒီဘက်ကကို6ပေါက်ရီစိန်တို့10မတ်ပါဗျာမိပြီကောင်းလိုက်တာเนาะကိုဂျိတ်တကယ်ဟိုရှောက်ပွေခွင်းမှာတော့ကိုဂျိတ်ရဲ့ရန်ကန်ချင်းတွေရတယ်တကယ်ဟိုပျောက်တယ်ဗျာเนาะအဓိကတော့လွတ်လွတ်လပ်လပ်ထောင်ရတာဗောနော်နောက်ကဒီရီစိန်တို့ကို6ပါတော့ရေရေတင်းတင်းထောင်ရတာဖြစ်တဲ့အတွက်ကိုကြိတ်လည်းလွတ်လွတ်လပ်လပ်ကန်လို့ရနော်အနိုင်နဲ့ကြောင့်မလွယ်ဘူးပြနော်ဘာလို့လဲဆိုတော့ကတ်သွားရင်နိုင်မိမှာလားပြန်သွားရင်ဆယ်မှာလားဆိုတဲ့ပုံစံမျိုးကြီးရှိတယ်နော်အကြောင်းကိုကဲ A5 ပေါ့မနော်အောင်ပိုင်း5 8ပါ
မိဝါပြီမိပြန်ပြီကောင်းပါတယ်ကိုချိတ်တကယ်ကိုအစဲထောက်တရားတော့ဝါသနာရှင်လည်းမြင်တွေ့ခဲ့တဲ့အချိန်မှာရှီစင်ရဲ့အစဲတွေကတော့တကယ်ကိုအစားအခံပွဲမှာတော့တကယ်ကိုကောင်းမွန်နေတယ်ဗျာနော်ကဲရှီစိန်တို့ချစ်မတ်ဂျွန်ဆောဖရိုက်ဒေးတို့ငားမတ်ပါဗျမိမိမိဗျာမိမိဝါဗျာမိကောင်းပါလေကိုချိတ်တကယ်ကိုမြင်တွေ့ခဲ့တဲ့အတိုင်းပဲပါစာအောက်ခံပွဲစဉ်မှာတော့ကိုချပါတို့ရဲ့ထောင်ချင်းတွေကိုချရဲ့ကန့်ချင်းတွေကတော့တကယ်ကိုကောင်းမွန်နေတယ်ဗျာနော်။အောင်ပိုင်ရဲ့ဖွားတွေကိုလည်းရံပန်ရံကဆူဆူဆယ်မိနေရဖြစ်တဲ့အတွက်အမှတ်ကတော့နည်းနည်းလေးတာပြီးတော့ဥဆောင်နေပြန်နော်။ 9-5 ဖြစ်နေပြန်နော်။ကိုချတို့ကိုမတ် Friday တို့က9မှတ်ပါဗျာ။ကောင်းလိုက်တယ်နော်အောင်ပိုင်မိမိကဲစင်ထွက်တယ်ဗျာနော် 9-5 ပါဗျာနော်ကဲကိုချိတ်တို့ဂရီမေရိုကလပ်ကိုမတ်ဟိုဘက်ကတော့ရန်ကုန်ကျောင်းဆရာကလပ်ငါမတ်ပါဗျာတော့သူရဲ့ကလပ်ပိုင်ရှင်ဘောစီကသူတို့တရားသမားတွေနည်းနည်းလေးညွှန်ကြားနေရတွေ့ရတယ်နော်ကဲရှီစိန်တို့ကိုမတ်ဟိုဘက်ကဂျွန်ဆောတို့ငါမတ်ပါဗျာမိပြီးပါပြီကောင်းပါကဲကိုချေရဲ့ကံကြရတော့နည်းနည်းလေးဝေးဝါဖြစ်တဲ့အတွက်အမတ်တမဲ့အခွင့်ရေးကတော့ဆုံးချုံးသွားတယ်ဗျာနော်တကယ်ကိုဒီအလုံးကတော့နစ်နာတယ်လို့တော့ကျွန်တော်မြင်တယ်ဗျာနော်ဘာလို့လဲဆိုတော့အပိုင်ကံရတဲ့အလုံးကတော့နည်းနည်းလေးဝေးဝါတော့ဗျာမိမိကောင်းပါလေနော်ပထမပွဲနိုင်တော့ပေါ်စားသူဖြစ်နေတယ်ကိုတူတူရဲ့အဲ့လိုလည်းမဟုတ်ဘူးပြကျွန်တော်ကွန်မန့်လေးဖတ်ပေးမှာနော်ဆိုတော့ကျွန်တော်ပင်ကွန်မန့်ထောက်တာကွန်မန့်လည်းမမြင်လို့အဲကိုတပ်ပံကြီးအဲ့လိုမဟုတ်ပါဘူးပြအဖိုင်းနိုင်ပွဲကျတော့ကျွန်တော်တို့ Friday လို့နိုင်တာပြကောင်းလိုက်တယ်နော်ကိုချိတ်နိုင်စစ်ပါဗျเออโกจอเซ่เม็ดหมูยปาซาอ๊อกกันจองโห2รอบก็มาท่องเลยตะหยอดแท้ก็ไปอุติท่องเนาะเนาะตรุเยส่งแท้จะหม่านเลยลูกจนเราเห็นเลยครับอาซาก็2ปอกนี้มาคคแคท่องเนาะเลยอไหนมาไม่ใช่อ่ะเตจาได้ตะหยอดไปตุท่องเนาะมาสิ9มาครับအောင်လိုက်တာနော်ကိုချိတ်ကို6ပေါက်ကတော့ရှယ်ကြီးပါကွာတဲ့နော်သူထောင်လိုက်တော့ပြောသွားရနောက်ထပ်ပွဲရှိသေးလားမပြောတတ်ဘူးပြကျွန်တော်တို့နားပြီနော်ဒီပွဲပြီးကျွန်တော်နားပါပြနော်မနေ့ကလည်းကျွန်တော်နေပြန်มาဖြစ်တာနော်နေပြန်ပြီးတော့ကျွန်တော်မိမနဲ့ကလေးကိုတောင်းပူလိုက်ပို့ကြလေးရှိတယ်ကျွန်တော်အကြောက်မလို့เอ้ Friday รู้ซาบิก้าวไล่ดาเนาะโกเจ๊ก
9 7ပါဗျာနော်ကိုထူးလဲအတန်ဝင်နေဗျာနော်9 7ပါဗျာနော်ကို6ပေါက်စားပြီးပြောင်းထိုးမယ်ဗျာနော်ကောင်းပါနော်အောင်ပိုင်ခွေချင်းလေးနဲ့တာလေးဘတ်သွားတယ်ဗျာနော်ပုံရင်တော့မိဖို့များတယ်ဗျာဒီဘက်ကနှစ်ယောက်ကအောင်ပိုင်ပုတ်လိုက်တော့ရီစိန်နဲ့ကို6ပေါက်ကမိဖို့များတယ်နော်ဒီတော့ကဲစစ်9ကောင်းလိုက်တယ်နော်9စစ်ပါပဲနော်ကဲရီစိန်ကတော့မင်းတို့စားပစ်တော့ကောင်းနေလို့လားပြောဝိုက်ပြန်နော်ကဲ9စစ်ပါပဲနော်ကဲကိုကျိတ်တို့ကိုမတ် Friday တို့ဂျွန်စောတို့အောင်ပိုင်တို့6မှတ်ပါဗျ။ရာလီပါ။ဒါကမှတိုးတက်ဖို့မရှိတာဆရာလေးနဲ့။ဒါကိုပြောလို့မသိဘူးနော်။ကျိုးစားလေးချင်းတဲ့လူကတိုးတက်သွားမှာနော်။ခြေသာပွဲကြီးခတ်နေပြီမဲ့လေ။သူရဲ့ကိုယ်ပိုင်အချိန်လေးတွေလောက်ပြီးတော့သူမိမိကိုယ်မိကျိုးစားပြီးတော့ကစားသွားတော့ဒါတိုးတက်မှာပါနော်။ခြေသာပွဲခတ်နေပြီမဲ့လေ။မကျိုးစားမလေးချင်းကိုပိုင်အချိန်မထားရတော့ဒါတို့တက်ပြီးတော့ကျွန်တော်ပြင်တယ်ဗျနော်ဒါကျွန်တော်တယောက်တည်းအမြင်ပါဗျနော်ကောင်းတယ်နော်ကိုချိတ်ចောင်းတိုက်ပွဲမရှိဘူးလားဆိုကိုထက်စော်ရေးမနှက်ပန့်ရှိကောင်းရှိမယ်နော်မနှက်ပန့်မျိုးလေးတို့မျိုးလေးရဲ့ចောင်းတိုက်ဒီဘက်ကိုချိတ်တို့တုံးတဲ့ပိုက်၆ပေးစားပေးမျိုးလေးတယောက်ထိုးအဲ့လိုဆက်ထားကြနော်ဟိုကြီးတော့အများကြီးမဟုတ်2 3000တောင်းတော့ခတ်မယ်လို့ပြောတယ်ဗျနော်ဒါပေမဲ့ဖြစ်ဖို့များတယ်မနှက်ပန့်ကတော့စောင့်ကြည့်ကြပါဗျနော်ကျွန်တော်တော့သူတို့ပြောတာကိုပြပြပါနော်။ကဲစစ်9ပါနော် Friday တို့ရှောင်းမတ်ကိုချိတ်တို့ကိုမတ်ပါဗျ။အဲကိုတားကျော် SCG ရေကျွန်တော်ကွန်မတ်မှာလင့်ချတာနော်ကိုလေးကွန်မတ်မှာလင့်လေးကိုရှာပြီးပြလိုက်ပါနော်ကိုကျွန်တော်စောစောပင်ကွန်မတ်ဖြုတ်လိုက်တာနော်ကွန်မတ်နေမမြင်ရလို့ဗျ။ပြီးွားပြီ။ကဲစင်ထွက်တယ်ဗျနော်။ဝါသနာရှင်နေမတ်နဲ့ကွန်မတ်နေကြောကျွန်တော်ပင်ကွန်မတ်ထောက်တာကွန်မတ်နေမမြင်ရတော့ဘူးအဲကြောင့်မလို့ကျွန်တော်ပင်ကွန်မတ်ဖြုတ်ပြီးတော့အကိုတို့ရေးတဲ့ comment တွေဖြည့်ပေးနေရပါတော့ကောင်းတယ်เนาะအောင်ပိုင်စစ်9ပါဗျအဲကိုထွန်းလင်းအောင်ရေးအကိုရေးအဲ့လိုလဲပြောလို့မရပါဘူးဗျာเนาะဘာလို့ဆိုမိပြီမိပြန်ကဲစင်ထွက်တယ်ဗျနော်9စစ်ပါဗျအဲဒီတလုံးပေါင်းကျော်ရေသူတို့ဒီနေ့ရောက်မယ်လို့ပြောတယ်နော်သူတို့လေရင်ပဲချိန်ဆိုင်တယ်လို့မသိဘူးဗျဒီနေ့ရောက်မယ်လို့ပြောတယ်ဗျခတ်မှာတော့သူတို့မနေ့ကမှခတ်မှာပါကိုချိတ်အညိုးနဲ့ကန်နေရလားဆိုဆက်ရဲချင်းအောင်ရေမဟုတ်ပါဘူးဗျနော်သူတို့လည်းဒါဟိုဘက်ကစားသမိုင်းလေးလေးရင်းနှီးခင်မင်ကြပါတယ်เนาะအဲ့လိုတော့စိတ်ကမရှိပါဘူးပြခွေကျိတို့ကကျွန်တော်တို့ကတက်တက်ဒီလိုမျိုးလိုက်တဲ့မှာပြောနေခြင်းဖြစ်ပါเนาะအဲ့လိုစိတ်ကမရှိပါခွေကျိတို့ကောင်းတယ်เนาะအောင်ပိုင်စစ်နိုင်ပါခဏနိုင်လောက်ဖြစ်လဲဆိုမပြောတတ်ဘူးပြသူတို့မနေ့ပိုင်းကျတော့သူတို့ခက်ဖြစ်တော့နေ့လေတနားကြီးနှစ်နိုင်လောက်ပိုင်းလောက်ဖြစ်မှာပေါ့ဗျာခွေကပ်ပြင်းတော့ဒီမှာရှိတဲ့ပေးတယ်လွန့်ကြပါကျွန်တော်တို့မနေ့ကကျွန်တော်နေပြန်ပါဗျာเนาะအဲကြောင့်နေမှာမိမနဲ့ကလေးနဲ့စေကမ်းပြောင်းလို့ဆိုမနေ့ကနေပြန်ပါပါကောင်းလိုက်တာเนาะကိုချိတ် 9 စစ်ပါကဲကိုချိတ်တို့ကိုမတ် Friday တို့6မှတ်ပါဗျာရီစိန်ရဟိုမှာဘောစီကောင်းမျိုးလေးနဲ့ဘယ်သူနဲ့ကံပါလဲကိုမျိုးသူရဲ့မျိုးလေးနဲ့ចောင်းတိုင်းနဲ့လို့ပြောရပြန်မယ်เนาะမနေ့ကကိုချိတ်တို့တုံးတဲ့ပိုက်လျှောက်ပြီးမျိုးလေးတစ်ပေါက်ထိုးအာစားအောက်ခံပွဲတယ်เนาะမိမိကဲစင်ထွက်တယ်ဗျာเนาะဒါကျွန်တော်သူတို့ပြောတော့ပြောဆိုခြင်းဖြစ်ပါเนาะတကယ်လို့ပွဲမဖြစ်လို့ရှင်လဲကျွန်တော်လည်းတမျိုးမထင်ကြပါเนาะသူတို့ခတ်မယ်လို့တော့ပြောထားကြတယ်เนาะတကယ်လို့ပွဲမခတ်ဖြစ်တော့ရင်လဲမခတ်ဖြစ်ကောင်းလဲမခတ်ဖြစ်နိုင်တယ်เนาะအဲ့လိုမျိုးကျွန်တော်တားကြီးလေးစိတ်ထဲမှာထားနေတယ်
ကောင်းလိုက်တာเนาะကိုချိတ်အဓိကတော့ပါစောက်ခံပွဲမှာတော့ကို6ပေါင်းရဲ့ထောင်ချင်းတွေကတကယ်ကိုတိကျကောင်းမွန်နေတယ်လို့မြင်တယ်ဗျာเนาะကဲ9စစ်ပါဗျာဟုတ်ကဲ့မရှိသေးပါဘူးဗျာကောင်းလိုက်တာเนาะအောင်ပိုင်းရှောက်ပေခွဲကိုပါချင်းကိုလိုက်ထိတာเนาะလက်ကြီးနဲ့လိုက်နှိုက်ပြီးထိထားလာအောင်မရเนาะ6ရောက်ရဲ့ဒီဘက်ကိုထွက်ချလာတော်တော်ကြီး6 9ဟုတ်ကဲ့ကိုထက်စော်ရပါတယ်ဗျတခါတလေကြတော့ကျွန်တော်လိုက်လွင်တဲ့လူတွေကဒီဘက်မှာလူတွေနဲ့စကားပြောနေရတယ်အမတ်အာယုံမထားမိရရှီကောင်းရှိမယ်เนาะဒါလိုက်လွင်တဲ့လူတိုင်းပါကျွန်တော်တို့လည်းအမတ်တွေပါမှားရည်မှုပါရှီကောင်းရှိမယ်ကျွန်တော်တို့ပွဲတော်အာယုံဆက်လွင်တာပဲအခါကျဖြစ်ကောင်းဖြစ်တတ်တယ်เนาะအဲ့ဒါလေးလည်းနည်းနည်းနားလည်ပေးကြပါเนาะကဲအောင်ပါရဲ့ပြည့်ချင်းဝေးဝါးတာဖြစ်တဲ့အတွက်တန်းစစ်ဖြစ်သွားပါပြီเนาะတကယ်ကိုပါစားအောင်ခန့်ပွဲမှာတော့တမတ်တမတ်တက်ဖို့ဘူတာတဘူတာလောက်ကြာတယ်ပြီเนาะတန်းစစ်ပါဗျဘီကဲစင်ထွက်တယ်ပြီเนาะစစ်တန်းပါဗျအဲကွန်ကိုဝင်းရီပိုက်မြတ်ဒါ6ပေခွဲကိုကြီးဟိုပထမပွဲ9ပိတ်30နဲ့အဖိုင်းနိုင်ပွဲကတော့ကျွန်တော်တို့ဂျွန်စောလို့နိုင်တာပဲเนาะဒီပွဲစဉ်ကတော့ပိုက်6ပိတ်ခွဲပါစားအောက်ခံပွဲဗျဟုတ်ကဲ့ကိုသားငယ်သူတို့ဒီနေ့ရောက်မယ်လို့ပြောတော့သူတို့လေရင်ပဲချိန်ဆိုင်တော့မသိကြတောင်းလိုက်တာเนาะကိုချိတ်စစ်တမ်းပါဗျအစောပိုင်းညနေကသူတို့လေမောမတက်ခင်ကျွန်တော်တို့ဗီဒီယိုကောပြောပြတယ်ရမက်ဆန်ဂျာနဲ့ချိန်လေးရဲ့သူဒီနေ့ဒီနေ့ရောက်မယ်လို့ပြောတော့ပဲရှင်ရောက်မယ်တော့မသိရအဲတမကဘာမှပို့ရှိတာဆရာမသိဘူးကိုတူတူရဲ့အဲ့ဒါကြတော့ကောင်းလိုက်တာနော်အောင်ပိုင်ကဲစစ်တမ်းပါဗျာနော် Friday တို့ရှောင်းမတ်ရီစိန်တို့ကို6ပေါ့တို့ကိုချိတ်တို့ဆယ်မတ်ပါဗျာကောင်းလိုက်တာနော်ကိုချိတ်ကို6ပေါ့ရဲ့ထောင်ချင်းကိုချိတ်ရဲ့ကန်ချင်းတွေကတော့ပါစောက်ခံပွဲစဉ်မှာတော့တော်တော်ကြီးကောင်းမွန်နေတာတွေ့ရနော်စစ်တမ်းတမ်းစစ်မီမီပြမီကဲစင်ထွက်တယ်နော်ကို6ပေါ့စူးစားပန်းစားလိုက်ပြီမဲ့လဲရှင်လောစင်ထွက်သွားတယ်နော်တကယ်ကိုဒီမှတ်ကတော့ကဲမစင်ခဲ့တော့တမတ်တက်မှာဗျာနော်ကဲစစ်တန်းပါကောင်းလိုက်တာเนาะကိုချိတ်တန်းစစ်ပါတကယ်ကိုတမဏိချိတ်ဆိုတဲ့အတိုင်းတကယ်ကိုသူရဲ့ကန့်ချင်းတွေကတော့အားပါပြီးပြင်းထန်တယ်ဗျာနော်ပါစားအောက်ခံမှာတော့သူရဲ့ကန့်ချင်းတွေကတော့တကယ်ကိုကောင်းမွန်တယ်ဗျမိမိကဲဝေးတယ်ဗျာနော်စစ်တန်းပါFriday တို့ရှောင်းမတ်ကိုချိတ်တို့ဆယ်မတ်ပါဗျဟုတ်ကဲ့ကိုသားငယ်ကြီးကဲတန်းစစ်ပါကို6ပေါ့တို့ဆယ်မတ်ဂျွန်စောတို့ရှောင်းမတ်ပါနော်ဆယ်မတ်ရှောင်းမတ်ပါဗျစစ်တမ်းပါကောင်းလိုက်တာเนาะတမ်းစစ်ပါဘာသာရှင်တွေမြင်တွေ့တဲ့အတိုင်းပဲပါစားအောက်ခံမှာတော့ကိုကျဲရဲ့ကန်ချင်းကို6ပေါ့ရဲ့ထောင်ချင်းတကယ်ကိုတိကျတယ်ဗျာเนาะကောင်းမွန်တယ်ဗျာ
တန်းစစ်ပါကောင်းလိုက်တာနော်အောင်ပိုင်ရလဲဖဝါးကြီးကတော့ကျန်းလိုက်တာနော်စစ်တန်းမှာခိုင်းရနေအပီးနေဟုတ်ကဲ့ကိုတီအောင်ဟိကောင်းလိုက်တာကြာချောင်းကြီးရတယ်တန်းစစ်ပါကို6ပေါင်းရဲ့ပန့်ပုံးမှုကတော့တကယ်ကိုဒီပွဲစဉ်ကအနိုင်ရခဲ့မယ်ဆိုရင်တော့တကယ်ကိုအတိမတ်ပြုတ်မှာပါနော်သူရဲ့ပန့်ပုံးမှုတွေတကယ်ကိုကောင်းမွန်နေဗျကောင်းလိုက်တယ်နော်အောင်ပိုင်းစစ်တန်းပေါ်ပူပူရေးနောက်ပွဲတော့မပြောတတ်ဘူးဗျရှိလဲကျွန်တော်မလွတ်တော့ကျွန်တော်ဖုံးအားလည်းမရှိတော့ဘူးတိန်းတော့မိုးလည်းချုပ်နေပြီနော်ပိုက်လည်းစနေပြီကောင်းလိုက်တာနော်စစ်တန်းတန်းစစ်ကဲတိုင်းအောင်ပါတဲ့ဒါတော့မေးလောင်းနေမှာတိုင်းအောင်တစ်ချိန်လောက်ခေါ်တာပဲเนาะဒါကိုကြည့်ချင်းအဖြစ်သူတို့ရဲ့ဒီပွဲပေါ်ထားတဲ့စိတ်ကိုတော့ဝါသနာချင်းနဲ့မြင်တွေ့ရမှာပါเนาะကဲကို6ပေါက်ကြီးစပစ်ပြောင်းထိုးမယ်ပဲเนาะစစ်တန်းတန်းစစ်ကောင်းလိုက်တာနော်အောင်ပိုင်စစ်တန်းပါဘသူတွေလဲဗျာအခုမှကြည့်မိလို့အကိုကြီးဒီဘက်ကကိုချိတ်ရဲ6ပေါက်ရဲ့ရီစင်ရဲ့ပဲနော်ဟိုဘက်က Friday ဂျွန်စောအောင်ပိုင်ဗျာအကိုကြီးပိုက်6ပေးခွဲစားပဲနှစ်ဖက်ပါဝါတို့ပါစာအောက်ခံပွဲပါနော်ပထမပွဲကတော့ကျွန်တော်တို့ပိုက်9ပေးတစ်စင်နဲ့အဖိုင်းလိုက်ပွဲမှာတော့ဂျွန်စောတို့နိုင်ထားတယ်ဗျာသူတို့နှစ်ပွဲဆက်ထားတာကိုကြီးနော်ကျွန်တော်လဲအကပ်ချင်းမှာနှစ်ပွဲလုံးရေးပေးတာပဲနော်ကဲကို6ပေါက်တို့စားပဲတန်းစစ်ကဲကိုချောပေါ်ရဲ့စာပေကတော့ပိုက်ထောက်ပြီးတော့တလုံးပေါဝါဖြစ်တဲ့အတွက်11စစ်ပါဗျတကယ်ကိုကိုချောပေါ်ရဲ့ထောင်ချင်းတွေကကောင်းသလိုစာပေကလည်းအလုတ်လုတ်ဝါးကြီးဗျ11စစ်ပါကဲကိုချောပေါ်ရဲ့စာပေကတော့ပိုက်ထောက်ပြီးပေါ့မလို့လည်းမကြော်ဝါးဘူးဗျတော့ပိုက်ကိုဒီလုံးတာပိုက်ထောက်ယူဟာတော့တကယ်ကိုကို6ပေါက်ကိုတော့ဒေးစားမိမှာအမှန်ပြန်နော်ပေါ့လိုက်တာနော်11စစ်ပါဗျဘွဲကကြောက်ပါအကိုကြီးတိတ်တော့မကြတော့ပါဗျဒီကြော်ကြီးပွဲတွေမကြည့်ရကြာပြီရပေါင်းလိုက်တာနော်အောင်ပိုင်စစ်11မှာကိုကြီးကွဲဆိုတော့စစ်11မှာဒေးပေါင်းလိုက်တာနော်11စစ်ပါအဓိကတော့ပိုက်ဆောက်ပြီးကွဲမှာတော့နှစ်ဖက်ပါဝါတို့ကတော့သူ့မပေါက်ကိုမပေါက်နဲ့လက်တွေပဲစကားပြောမှာဗျာနော်လေဒီမားတဲ့လူရယ်ဆယ်ချင်းပြည့်တဲ့လူရယ်အตาရတာများွားရယ်နော်အပုံကဲ11စစ်ပါဗျာရီစိမ့်စားပြစ်မိွားပြီမိရောကဲစင်ထွက်တယ်နော်စစ်11ဒီလိုအချိန်မှာဆယ်ချင်းတစ်လုံးမိထားရင်တော့တကယ်ကိုရွှေထက်တံပိုးကြီးပါနော်ဘာလို့လဲဆိုတော့အနိုင်ရဖို့အခွင့်အရေးအများကြီးရရှိရတယ်နော်ပိုက်ကလည်း6ပေးခွဲစပစ်ကလည်းပါဝါထိုးဆိုနှစ်ဖက်လုံးတိတ်လုံးမလုံးပြကဲအောင်ပိုင်ရဲ့ကန်ချင်းကတော့ပိုက်မကြော်လိုက်ဘူးနော်11စစ်ပါဗျကိုစောမှုရေမဟုတ်ပါဘူးဗျရှိပါတယ်နော်ကိုကျစ်တယ်လို့မဆော့ပါဘူးကျွန်တော်အမားတော့တိတ်မရှိသေးပါဘူးကိုကြီးနော်ကဲဂျီဆိုင်ရဲ့ပွတ်ဆင်ကတော့ Friday ဂျွန်စောအောင်ပိုင်တို့၃ရောက်ရှိမှာ
တလုံးပေါက်ွားရေနော်သုံးယောက်လုံးရက်ကိုကြည်နေလိုက်ရပြန်နော်တွဲစစ်ဖြစ်သွားပြန်နော်ဂျီစင်ရဲ့စားပိတ်ကလည်းအားကိုးရပြန်ပြီပြန်နော်ကဲစစ်တွဲပါပြန်နော်ကို6ဘောရဲ့စားပိတ်ကတလုံးအလုံးအချိုးပြုတ်ခဲ့သလိုဂျီစင်ရဲ့စားပိတ်ကလည်းဆော့ဆော့တလုံးအချိုးပြုတ်ခဲ့တယ်ပြန်နော်ဒါလေးရလည်းနိုင်ပွဲရရှိဖို့အထောက်အကူဖြစ်တယ်ပြန်နော်စစ်တွဲပါဘီဝါဘီကောင်းလိုက်တာเนาะကိုချိတ်တွဲစစ်ဟုတ်တယ်ကိုအေးကိုကိုတို့ကဒီပွဲစဉ်ညနေ2နာရီလောက်ထဲတည်ထားတာဗျတည်ထားဟာစက်ပွဲကောင်းရင်ကောင်းရင်လည်းအဲ့လိုမျိုးပဲเนาะဒီပွဲလေးလောက်လေးရွှေ့ပြီးပါအောင်ရွှေ့ပြီးပါအောင်ဆိုအဲ့လိုပုံစံမျိုးနဲ့ဖြစ်သွားတာကိုကြီးเนาะကျွန်တော်တို့တော့ဒါဒီကြီးလို့တော့2နာရီခွဲလောက်ခတ်မယ်ဆိုတဲ့ပုံစံမျိုးနဲ့ပို့ထားတာဗျเนาะမိုးချုံမှာခတ်ပစ်တာဗျအဲ့အတွက်ကြောင့်လဲနားလေပေးကြတော့ဂျေဇုတင်ပါလေမိဝါဘီကောင်းလိုက်တယ်နော်အောင်ပိုင်းစစ်တွဲပကဲ Friday တို့ဂျွန်စောတို့အောင်ပိုင်တို့ကရှောက်မှတ်ဒီဘက်ကကိုချိတ်ဂျီစိန်ကို6ပေါက်တို့ကတော့ဆက်နှက်မှတ်ပါเนาะစစ်တွဲပါဗျဆရာလေးမှတ်လေးဖြည့်ပြပါဘန်ကောက်ရောက်တော့ပြီဆရာလေးတန်းငယ်ရယ်ဩဟုတ်ကဲ့ဗျကဲ Friday စားပေးတလုံးကလီပြီးတော့တမတ်ယူသွားပါပြီ7တွဲပါဗျ7တွဲပါကဲ Friday စားပေးဝေးရနော် 12-7 ပါဗျပွဲစဉ်ကဂျွန်စောတို့နိုင်သားတယ်ဗျကဲ7တွဲပါအောင်လိုက်တာနော်ကိုချိတ်တွဲ7တွဲ7ပါဗျရီစိန်တို့12မှတ် Friday တို့9မှတ်ပါဗျကဲအောင်ပါရဲ့ပုံချင်းကတော့ပိုက်တိုးတာဖြစ်တော့ဟုတ်7ပါဗျတော့ Friday ရဲ့ထောင်ချင်းလည်းတိမ်သွားတယ်ဗျဒီလောကဟုတ်အထမပွဲဂျွန်စောလို့နိုင်ထားတဲ့အခုရေကိုရေလင်းမျိုးရေမိဝါဘီကောင်းပါလေ point 7ဖြစ်သွားပြီနော်အောင်ပိုင်ပုတ်လို့ရတဲ့အနေအထားမျိုးမှာဘတ်လိုက်တာဖြစ်တဲ့အတွက်ရီစိန်မိသွားတယ်ဗျနော်ရီစိန်ပါနေတယ်နော်ဒီလောကတော့ point 7ဖြစ်သွားပါပြီနော်ကိုဂျိတ်လို့14မှ Friday လို့ကတော့9မှတ်ပါဗျကဲ7 point ပါဟုတ်တယ်ကိုစုံမင်းသူရေဒီပွဲစဉ်ကပါစားဗျဆော့ဆော့အနိုင်တဲ့ပွဲကတော့ Friday တို့နိုင်တာကိုကြီးကဲ Friday စားပေးလဲပိုက်တိုးတယ်เนาะကျွန်တော်ကနှစ်ပွဲလုံးလိုက်မချပဲနဲ့တင်ဆက်တာမို့လို့ကပ်ရှင်နေနဲ့မှာကောင်းမှာပဲဗျာကျွန်တော်နှစ်ပွဲလုံးစားတော့တခါရေးရပါဗျာเนาะကပ်ရှင်မှာပထမပွဲပြီးသွားပြီဗျာเนาะအနိုင်တဲ့ပွဲဂျွန်ဆော့တို့နိုင်တာဗျာဒီပွဲစဉ်ကပါစားအောက်ခံဖို့ပါကဲပြီးဆုံးပါ15မှ9မှနဲ့ကိုဂျိတ်တို့ကတော့ပါစားအောက်ခံပွဲစဉ်မှာတော့ပြန်လည်နိုင်ရရှိပြီးတော့ဒီနေ့ဆက်ပွဲမှာတော့အနိုင်ပွဲစဉ်မှာ